ထိတ်ဆုံးကနေတက်သွားတယ်ရဲဘော်ကြီးကခြေတူးနဲ့ဗျာခြေတူးနဲ့ချောက်တစ်ဖက်မရှိဘူးဟာအဲ့ဥစ္စာကိုလုံးဝမကြောက်ဘူးဗျာအဲ့နေရာထိကိုတဲတက်ပြီးတော့အဲ့နေရာမှာထိုင်ချလိုက်ပြီးတော့ဆက်ဆော်လာပါတော့အားလုံးပဲမင်္ဂလာပါအဲကျွန်တော်အခုဗီဒီယိုလေးတစ်ခုတွေ့တယ်ဗောနော်အဲဗီဒီယိုကအဲဘယ်တော့ကဗီဒီယိုလဲဆိုတော့ကျွန်တော်လည်းမသိဘူးဗောနော်ဒါကင်ယန်ဒီဘက်ကဗီဒီယိုတစ်ခုလို့လည်းသိရတယ်အဲဗီဒီယိုထဲမှာဒါဗီဒီယိုရဲ့ကြာချိန်ကနည်းနည်းလေးတူတူလေးပဲ10မိနစ်ကျော်လေးပဲအဲဒါပေမဲ့အဲ့ဟာကဘာလဲဆိုတော့အကြမ်းဖက်စစ်တပ်ရဲ့စခန်းဗောနော်ခံစစ်တေချာပြင်ထားတဲ့စခန်းတစ်ခုကိုကျွန်တော်တော်လိုင်းတပ်ဖွဲ့တွေကဝင်ကျုံတယ်အကျုံတဲ့ဟာကို drone ကနေပြီးတော့မှတ်တမ်းတင်ထားတဲ့ဟာဗောနော်အဲ့တော့အဲ့ဥစားနဲ့ပတ်သက်ပြီးအဲ့အရာလေးကိုကြည့်တဲ့အချိန်မှာအရန်အားရကျွန်တော်ခောက်ခောက်ခါခါပြန်ကြည့်ရကြည့်ပြီးကျွန်တော်လုံးဝစသိမ့်နေတော့ထားတယ်ဗောနော်ကျွန်တော်တပ်ဖွဲ့တွေရဲ့လုံးဝစိတ်တက်နေဗောနော်ကျွန်တော်တပ်ဖွဲ့တွေရဲ့တကယ်တည်းအမြဲဆီးနေတဲ့စိတ်တက်နေချမ်းမတ်စစ်တပ်ဘက်ကဖျို့ပြဲဖြစ်နေတဲ့စိတ်တက်ကိုဒီ10မိနစ်ကျော်ဗီဒီယိုလေးမှာအများကြီးတွေ့ရအဲ့တော့အဲ့ဥစားလေးကိုလည်းပြန်ပြီးတော့မျှဝေပြင်လို့ဗီဒီယိုကိုဗောနော်ဟိုဆိုတာဗီဒီယိုတွေမှာပါတဲ့ကျွန်တော်တပ်ဖွဲ့တွေရဲ့စိတ်တက်ကိုကျွန်တော်ပြောချင်တာဗီဒီယိုအကြောင်းသိပြောချင်တာမဟုတ်ပါဘူးပေါ့နော်ဒါပေမဲ့အဲ့လိုမှတ်တမ်းတင်ထားနိုင်တာအရန်ကြီးစုတင်နေဆိုတာလည်းပြောချင်ပါတယ်အဲ့တော့ကျွန်တော်ဗီဒီယိုပြမယ်ပေါ့နော်ပြမယ်ကျွန်တော်တေချာလည်းပြောပြပေးမယ်ကျွန်တော်မြင်သလောက်လေးပေါ့နော်အဲ့မှာထူးခြားမှုရှိအဲ့အပိုင်းလေးမှာကိုပဲကျွန်တော်အရန်အားရအောင်နော်ဗီဒီယိုဆက်ဆခြင်းမှာကျွန်တော်ဒါအဲဒါစစ်တပ်ရဲ့ခြံစည်းရိုးပေါ့နော်အဲခြံစည်းရိုးခြံစည်းရိုးကနေကျွန်တော်တပ်ဖွဲ့တွေကဖောက်ပြီးတော့ဝင်သွားဝင်သွားတဲ့အချိန်မှာဒါထိတ်ဆုံးကတယောက်ပေါ့နော်အဲ့တယောက်ကခြေတူးကြီးနဲ့ကျွန်တော်တပ်ဖွဲ့ဝင်ပေါ့နော်ခြေတူးနဲ့ဒီခြံစည်းရိုးဖောက်ပြီးတော့ဝင်သွားတဲ့အချိန်မှာသူကရှေ့သွားတက်တာအဲပြီးရင်အဲစစ်တပ်ကဘလောက်တောင်ပြင်ဆင်ထားလဲဆိုတော့ဒီစကန်ခြံစည်းရိုးနဲ့ဒီသူ့ရဲ့ဒါစကန်ခန်းစည်းရဲ့ပြစ်ကျင်းတဲ့ဂျားထဲမှာတက်ကွင်းလို့ထားတာဘာမှကိုမရှိဘူးအကုန်လုံးရှင်းလင်းအပြောင်းရှင်းတာပေါ့နော်အဲ့လိုဟာမျိုးကြီးကိုတကယ်တက်ကွင်းလို့နေရာမျိုးကြီးကိုကျွန်တော်တို့တပ်ဖွဲ့ဝင်တွေရဲ့ထိတ်ဆုံးဝင်နေတက်သွားတဲ့ရဲဘော်ကြီးကခြေတူးနဲ့ဗျာခြေတူးနဲ့ခြောက်တစ်ဖက်မရှိဘူးအဲ့လိုမျိုးပုံစံမျိုးနဲ့တက်သွားတာတက်သွားတဲ့အချိန်မှာလဲဟိုခြေတူးကဗျာသူကအဲ့လိုအဲကျွန်တော်ပုံမှန်ဆိုရင်အဲ့လိုနေရာတွေဝင်ပြီဆိုရင်ကျွန်တော်စက်တဲချောင်းနဲ့ဝင်မဝင်ရင်ကိုနေခါချိုးနဲ့ဝင်ရတယ်ပေါ့နော်အဲရန်သူကပြေးတဲ့ခါမှာခက်ခဲရှိအောင်ကျွန်တော်ကအဲ့လိုပုံစံမျိုးကာဝယ်ယူပြီးတော့ဒါဟိုဘက်ပတ်ပြေးလိုက်ဒီဘက်ပတ်ပြေးလိုက်အဲ့လိုဒါဈေးဆက်ပြေးပြီးတော့ကျွန်တော်ကဝင်ကြရတာဗျာဒါပေမဲ့ခြေတုတက်ထားတဲ့သူတယောက်ကအဲ့လိုကုန်းလို့မရအောင်အဲ့လိုဒူးထောက်ပြီးတော့သွားနေဖို့လည်းမလွယ်ကူဘူးပေါ့နော်အဲ့လိုနေထားမှာအဲ့လိုပလိန်တဲတက်တာအဲ့လိုမျိုးလုံးဝကုန်းကုန်းကွက်ကွက်နဲ့ခြေတော့ကဆန့်ပြီးတော့ပဲသွားရတာခြေတုတက်ထားတော့ကိုယ်လို့မရအောင်အဲ့အဆန့်အတိုင်းကိုအဲ့တိုင်းသွားတာအဲ့တိုင်းတက်ကျုံတာအဲ့တက်ကြုံတဲ့ဟာလုံးဝကျွန်တော်တို့တကယ်စသိမ်းထားတယ်ပြီးရင်ဒီရဲဘော်ရဲ့ဟိုပါပေါ့နော်သူရဲဘော်ရဲဘက်တွေပေါ်မှာတံပိုးထားတဲ့စိတ်ပေါ့နော်အဲ့ဒါကျွန်တော်တို့တကယ်ဟိုအတွင်းထဲကိုသွားတဲ့အချိန်မှာလည်းမြင်ရတယ်ပေါ့နော်ဒါခဏချင်းကျွန်တော်ဆက်ပြမှာပေါ့နော်အမအဲ့လိုသွားနေတာသွားနေနဲ့လက်ရက်ခေါ်သေးတာသူ့အဖွဲ့တွေကိုအမမြင်တဲ့အတိုင်းမှာဒီမှာဒါဆိုရင်ဒါဘဂါတွေကနေပြီးတော့သူ့အတကုံပြစ်တာအဲ့ဟာကိုလုံးဝမကြောက်ဘူးဗျာအဲ့ညာတိကိုသွားတာပြီးရင်လုံးဝသမင်ွေလေးထိုင်ချလိုက်တယ်ခြေတူးကဆန့်ထားရတယ်တွေ့ရနော်ခြေတော့ကဆန့်ထားဆန့်ပြီးတော့ဖုတ်တာအဲ့မှာအာနောက်မှအဖွဲတွေအကုန်လုံးကတက်ချလာပါဘောနော်အဲ့မှာကျွန်တော်ပြောချင်တာတခုဒီမှာဒါဆိုရင်ဒါသူတို့ရဲ့ပစ်ချင်းတွေကိုကြည့်ကြလိုက်ဆက်သွေးမျောင်းတွေကိုကြည့်ကြလိုက်လုံးဝအမှန်ကန်တူးထားတာဒါလုံးဝရင်စိုးလောက်ရှိတဲ့အရာမျိုးအထိတူးထားလာပြီးရင်ဒီမှာဘန်ကားတွေဒါဘန်ကားတွေအဲ့ခုနရဲဘော်ကြီးတက်လာတဲ့အချိန်မှာဆိုအဲ့ဘန်ကားတွေကအတွဲလိုက်ဆော်လာပါတော့ဟာအဲ့ဥစ္စာကိုလုံးဝမကြောက်ဘူးဗျာအဲ့နေရာတိကိုတဲတက်ပြီးတော့အဲ့နေရာမှာထိုင်ချလိုက်ပြီးတော့ဆက်ဆော်လာပါတော့ပြီးရင်သူတက်တဲ့အချိန်မှာသူ့နောက်ကအဖွဲကိုသူလက်ရပြီးခေါ်တာလေပေါ့နော်အဲ့ဟာကြီးကြီးတဲ့အချိန်မှာကျွန်တော်လုံးဝစိတ်သိမ်းထားတယ်ကျွန်တော်ဆိုခဏခဏပြန်ကြည့်တာအဲဒီမှာဒါကျွန်တော်ခုနပြောပြတာလေးကိုမြင်အောင်ကြည့်ကြည့်မယ်ဆိုရင်ဒါလေးမြင်ရတယ်ပေါ့နော်လုံးဝတက်ချသွားတာအဲလက်ရခေါ်လာအဲ့မှာခြေတူးပါဗျာကိုေးလို့မရအောင်ဆန့်ပြီးပဲသွားအဲ့မှာအတွဲလိုက်ဆွဲတာဟာလုံးဝအားရကြရင်နော်အဲ့မှာအဲ့လိုမျိုးဒါခန်းစစ်တေချာပြင်ထားပါတယ်ဆိုတော့စစ်စခန်းကြီးတဲကဘန်ကားတဲကနေပြီးတော့လုံးဝပြစ်ကွင်းလဲလှုပ်ထားတယ်တက်ကွင်းလဲလှုပ်ထားတယ်ဘန်ကားတဲမှာလည်းရှိတယ်
လက်နက်ခဲယမ်းနဲ့အပြည့်စုံရှိပါတယ်ဆိုတဲ့ကောင်တွေကဘန်ဂါတဲ့ကနေတော့ထွက်ပြေးရတယ်ဒီမှာဒီတရားလေးကိုကြည့်တာအဲ့မှာဒီထဲကနေထွက်ပြေးရဟောအဲ့မှာမပြေးပဲခံနိုင်ရိုးလာဗျာဒီလိုမျိုးလုံးဝတည်အမြဲစီးပြီးတော့တက်ချလာပါတယ်ဆိုတော့ခြေဆုံးကတွေ့ရတဲ့ရဲဘော်ကြည့်လိုက်အောင်ကျွန်တော်ခြေတော့တစ်ဖက်ဒါလုံးဝဖြတ်ထားပြီးတော့ခြေထူးနဲ့တက်လာတဲ့ရဲဘော်ဗျာအဲ့လိုရဲဘော်မျိုးဝုံနေတိုင်းနေနဲ့အဲ့လိုမျိုးပုံစံမျိုးကြီးနဲ့တည်အမြဲစီးနေတဲ့အတိုင်းတက်ချလာပြီဆိုရင်ညအထဲထဲမှာရှိပါတယ်ဆိုတော့ဒါအချမ်းဘတ်စစ်တက်ရဲကောင်တွေကတော့လုံးဝစိတ်တက်တွေပြက်ရွံ့ပြီးတော့ပြေးဖို့ပဲရှိတယ်ဗောနော်အာပြီးရင်လုံးဝကျွန်တော်ဒါစိတ်တက်ချင်းကွာခြားတဲ့ဟာကိုအရန်တည်တာစီအာအဲ့မှာအားရပါရတန်းစီပြီးတော့ဖုတ်တာအဲ့မှာကြည့်အင်းအားအဲ့ဒါဘလောက်မှမဖြစ်ဘူးကြည့်စခိုင်းရနေတဲ့စခိုင်းမဟုတ်ပြေးတာပြေးတာဟိုကလည်းပြေးတာပြေးတာပြေးတာအဲကျွန်တော်ဖွဲ့တယ်အမစစ်သေးမြောင်းနေလဲဝင်ပြီးတော့နေရာယူကုန်ကြတယ်လည်းလည်းကြည့်ပြစ်ကြတယ်လုံးဝမကြောက်မလန့်များအဲအမရေးပဲခုမှထားပြီဒါကဒါကျွန်တော်ကြည့်မိတဲ့ဒါ10မိနစ်ခွဲကြတဲ့ video အပိုင်းစာလေးတစ်ခုပဲရှိသေးတယ်ဒါပေမဲ့အဲ့ဒီဟာလေးကြည့်လိုက်ရတဲ့အချိန်မှာကျွန်တော်တကယ်ကိုပဲလုံးဝကျွန်တော်တပ်ဖွဲ့တွေကိုလေးစားတဲ့စိတ်တကယ်စက်သိန်းကိုထားတယ်ပေါ့နော်အဲပြီးရင်ကျွန်တော်အထဲကိုသွားတဲ့အချိန်မှာတကယ်ကိုရှိတဲ့အဲ့လိုအဖွဲ့တွေအဲကျွန်တော်စကားတွေပြောခဲ့ရတဲ့အချိန်မှာအာလုံးဝ6လောက်တည်းပြဆက်လဲရတဲ့သူတွေပေါ့နော်ခြေလိုက်ကပြဆက်လဲရတဲ့သူတွေကလုံးဝခြေထုတွေပါရပြီးပြန်ပြီးတိုက်ပွဲဝင်နေကြတဲ့သူတွေလည်းရှိတယ်ပေါ့နော်ပြီးရင်တိုက်ပွဲဝင်ဖို့အတွက်ကိုတစားစားခြေထုတွေပူဇာနေတဲ့အဖွဲ့တွေလည်းအများကြီးရှိတယ်သူတို့တွေအကုန်လုံးရဲ့စိတ်ရဲ့ခံယူချက်ကဘာလဲဆိုတော့အဲကျွန်တော်ပြောရတဲ့အချိန်မှာပေါ့နော်အဲသူတို့ဗာပြောကျွန်တော်ကကျွန်တော်ပဲရှိရတတ်မှာပေါ့နော်ကျွန်တော်ရဲ့ဒီချစ်လက်တည်းကကျွန်တော်ကပြစ်ဆက်ထားပြီပေါ့နော်နောက်တစ်ဖက်ဖြစ်သွားလို့လည်းဘာမှမဖြစ်ဘူးပြီးရင်အသက်တွေပါပေးလိုက်ရလို့လည်းဘာမှမဖြစ်ဘူးပေါ့နော်အဲ့တော့စကန်းတစ်ခုကိုဖောက်ပြီးတော့ဝင်နိုင်မှုအတွက်လူရင်းရမယ်ဆိုရင်ကျွန်တော်တို့ပဲရင်းမယ်ဆိုတဲ့ပုံစံမျိုးနဲ့ပြောကြတဲ့ဟာတွေတွေ့ရတော့ဟောအရန်လည်းချက်သိမ်းထားတယ်အရန်လည်းလေးစားမိတယ်အပြီးတော့တွေ့ကြည့်ရပါဗျာနော်ဟိုသူ့နေရာမှာငါတို့ဆိုရင်လုံကောလုံနိုင်ပါမလားဆိုတဲ့အတွေ့မျိုးတော့ဝင်မိတယ်ပေါ့နော်သူတို့ရဲ့လုပ်ရက်တွေကတကယ်ကိုလေးစားစရာကောင်းတဲ့သူတွေအဲအဲ့လိုမျိုးပြောတဲ့သူတွေကိုကျွန်တော်ကနှစ်ဖူးတွေ့ဒူးတွေ့ကိုကြုံခဲ့ရတယ်ဗျာဒီလားအခုကျွန်တော်တို့တွေ့ခဲ့တဲ့သူတွေထဲမှာအဲ့လိုလူတွေအများကြီးပဲပါတယ်အကုန်လုံးနှိပါအိုက်စိတ်တဲ့တွေဖြစ်နေကြအဲဒါကြောင့်အဲ့လိုမျိုးပုံစံမျိုးနဲ့စုဖွဲ့နေကြပါပြီဆိုတော့ကျွန်တော်ရဲ့တော်လိုင်းတက်ဖွဲ့တွေကိုဘယ်လိုမျိုးဒါအချမ်းဘတ်စစ်တက်ကဒါစီနိုင်ပါလဲပေါ့နော်ကျွန်တော်တို့တော်လိုင်းကမအောင်စရာဘူးအကြောင်းမရှိဘူးဗျာအဲပြီးတော့ဒါဒီဗီဒီယိုထဲမှာဆိုရင်ဒရုန်းရဲ့အာသာချက်ပေါ့နော်ဒရုန်းရဲ့အာသာချက်ကိုတည်တာစီတယ်အဲတိုက်ပွဲဝင်နေတဲ့ဒါဘုံတိချတဲ့ဒရုန်းမှမဟုတ်ဘူးပေါ့နော်ရိုက်ကွေးရေလုတ်တဲ့ဒရုန်းကမှအစကျွန်တော်တို့တော်လိုင်းတက်ဖွဲ့ရေအတွက်အသုံးဝင်တယ်ဘာလို့လဲဆိုတော့ဒရုန်းတိုက်ပွဲတစ်ခုဖြစ်နေတဲ့အချိန်မှာလက်နက်ကြီးကြတဲ့နေရာတွေကအစဒီဒရုန်းနဲ့ကြည့်ပြီးတော့ပြောပြလို့ရမယ်အဲပြီးရင်ဒါရန်သူအပေါ်စီကနေကြည့်နေရတာဖြစ်တဲ့အတွက်ပေါ့နော်အဲဘယ်ပြချင်းကရန်သူကတော့ဘယ်ကိုထွက်ပြေးသွားတယ်အဲဘယ်နေရာမှာတော့ဘယ်သူရှိနိုင်သေးတယ်အဲဘယ်နေရာမှာတော့အင်အားဘယ်လောက်လောက်စုနေတယ်ဒါမျိုးတွေကအစလုံးဝဒရုန်းကနေကြည့်ကြည့်ပြီးရင်အဲကျွန်တော်တို့ဒီတိုက်ပွဲဝင်နေတဲ့တပ်ဖွဲ့တွေစီကိုတိုက်ရိုက်ဒါဆက်သွေးစက်နဲ့ဒါညွန်ကြားပေးလို့ရတယ်ပေးပို့ပေးလို့ရတယ်သတင်းချက်လက်ပို့ပေးလို့ရတယ်အဲ့လိုပို့ပေးပြီးတော့တိုက်ပွဲကိုကွက်ကဲလို့ရတယ်ပေါ့နော်အဲ့တော့ဟိုဒရုန်းတွေဒါကျွန်တော်တို့တပ်ဖွဲ့တွေကလိုအပ်တယ်လို့ပြောတဲ့အခါမျိုးတွေမှာလည်းကျွန်တော်ဖြည့်ဆည်းပေးကြစီချင်တာပေါ့နော်အဲဒါဘာလဲဆိုတော့တိုက်ပွဲတစ်ခုကိုအပေါ်စီကနေကြည့်ပြီးတော့တိုက်ရတဲ့အခါဘယ်လောက်ထိတောင်ထိရောက်လဲဆိုတဲ့ဟာကိုဒါဒီဗီဒီယိုကြည့်ရင်းနဲ့လည်းကျွန်တော်လည်းသတိပြုမိတယ်ပေါ့နော်အဓိကတော့ကျွန်တော်ပြောချင်တာကျွန်တော်တို့တပ်ဖွဲ့တွေရဲ့စိတ်ဓာတ်ခံယူချက်အဲပြီးရင်ရဲဘော်ရဲဘက်စိတ်ပေါ့ဗျာနော်အဲအဲ့လိုပုံစံမျိုးကိုကျွန်တော်သိစေချင်တာအချမ်းဘက်စစ်တပ်ဘက်ကကောင်တွေကကိုလူကိုဘသူပဲထိထိအကုန်လုံးပြစ်ထားခဲ့တယ်အခုဆိုရင်ဒါခွေးစားခံရတဲ့ကောင်တွေတောင်ရှိတယ်ဗျာအဲ့လိုနေထားမျိုးမှာကျွန်တော်တပ်ဖွဲ့တွေကကြာတော့အဲ့လိုမဟုတ်ဖ ೇನೆ လုံးဝတသားတဲ့ငါရဲငါပဲထိခံမယ်ငါပဲဖြစ်ခံမယ်ငါရဲဘော်တွေငါညီကိုတွေတော့အဖြစ်မခံဘူးဆိုတဲ့စိတ်မျိုးတွေနဲ့လုံးဝမြေပြင်မှာရဲရင်တိုက်ပွဲဝင်နေရတာတွေ့ရတဲ့အခါဘယ်ကောင်ကခံနိုင်မလဲဗျာနော်ဒီလိုမျိုးတပ်ဖွဲ့တွေကျွန်တော်တို့စီမှာရှိလာတာကျွန်တော်တို့ပြည်သူတွေအတွက်တိုက်ပွဲဝင်နေတာမြင်ရတော့ကျွန်တော်တို့အရန်ကျေးဇူးတင်ရတယ်ဂုဏ်ယူရတယ်တကယ်ကိုဂုဏ်ပြုထိုက်တဲ့ဆံပြလူသားတွေဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ရဲဘော်တွေတခုခုလိုအပ်ချက်ရှိလို့အခုကြီးတောင်းကြတဲ့ခါမှာလည်းကျွန်တော်ပြည်သူတွေအနေနဲ့
တက်နိုင်သလောက်လေးပေါ့နော်အခုတက်နိုင်တဲ့အပိုင်းတွေကနေပါဝင်ပေးကြပါလို့ပြောချင်ပါတယ်ဗျအားလုံးပဲကျေးဇူးတင်ပါတယ်